စနေရက်9လပိုင်းပေါ့နော်အခုဂိုင်းခွင်းကိုရောက်နေရပါဂိုင်းခွင်းအနောက်ဖက်ဂိုင်းခွင်းရဲ့အရှိတ်ဘက်ချမ်းပေါ့နော်အခုကြည့်ကြည့်လိုက်ပါဟိုဘက်မှာဘလိုဖြစ်နေလဲဆိုတော့ပေါ့နော်ရေအရင်တက်နေပါရေရက်တော်တက်နေပါတယ်ကားလည်းမြုပ်ပြီးတော့ဒါဂိုင်းခွင်းပဲချမ်းပါပေါ့နော်ဟိုဘက်ဒီဆိုရင်ဒီဘက်ဒီဆိုရင်စားတော့ဆိုင်ဘက်ချမ်းနေပြဟုတ်ဒီဘက်ချမ်းကတော့ကားတွေမောင်းလို့မရဘူးဆိုတဲ့အနေထားကမှရှိရပဲကျွန်တော်တို့ဒီအရှိတ်ဘက်ချမ်းတချမ်းနေရတာသွားလို့ရပါပါကျွန်တော်ဒီဘက်ဆိုရင်စက်ရုံနေပတ်ချမ်းပါဗျစက်ရုံနေပတ်ချမ်းဆိုရင်လည်းရေတော်တော်ဝင်နေပါတယ်โอเคကျွန်တော်တို့ဆက်သွားကြည့်မယ်ဘယ်နေရာမှာဘယ်လိုဖြစ်နေလဲဆိုတာโอเคအခုကဆိုရင်တော့ဖြင့်ဂိုင်းခွင်းရဲ့ B point ပါဗောနော် B point မှာဂိုင်းခွင်း B point မှာဂိုင်းခွင်းရှိဘက်က B point မက်စီပန်နာ B point မှာအာရေတော်တော်လေးကိုရှန်တက်ပြီးရောနော်ကျွန်တော်နေပါတယ်ဟိုတရားဒါတော့တရားဟုတ်တရားပါတရားဟုတ်တရားကတော့အစီအနေကတော့ဘာမှတော့မဖြစ်သေးဘူးသွားနေရမြင်သေးတယ်ဆိုတော့ကောင်းသေးရဆိုရင်နေတာတော့မှရှိပါတယ်ဒီနေ့ကတော့သွားတော့တော်တော်ခက်ခဲပါမယ်ကားလေးသွားလို့ဆင်းမပြေတော့ပါဘူးเนาะဒါတော့ကားကြီးကွန်းနော်ဟိုဒါဆိုရင်တော့ဒါမျောပါလာတဲ့ဟာကြီးပေါ့နော်မျောပါလာတဲ့ဟာဒါတွေဒီဘက်မှာစုနေရပါအခုကတော့ကျွန်တော်တို့အခုအရေးအရန်စီနေတဲ့ဟာကိုဖြတ်ပြီးတော့အာဟောသွားရိုက်ပြမှာပေါ့နော်တရားဥတရားဟောပါညာတော့ဟောပါဘောတရားဥတရားပါတရားဥကြောက်ချက်ကြားပါရေကတော့ရေစီအရန်တန်နေရဲ့ကြားလဲထိရမယ်ဆိုရင်အနေထားတစ်ခုမှရှိရဲ့အနေရများတယ်ဒီနာဘင်းနာရွာကြီး view site တင်နေပါတော့နော်အားလေးတော့လဲအနေကြားလာရေးပြပါ okay တော့မနော်ကမွန်နဲ့ရဲ့ကမွန်နဲ့အနောက်ဘက်ကနေပြီးကမွန်နဲ့ရက်ွက်တယ်ကမွန်နဲ့ရွာတွေဟိုရေစီနေရတာဖြစ်ပါတယ်ခဏအရှိဒီစီဝင်နေပါတယ်ကမွန်နဲ့အဟာရဒုက္ခဈေးပေါ့နော်အဟာရဒုက္ခဈေးရဲ့အရှိပါခင်ဗျာအရှာဒုက္ခဈေးရဲ့အရှိပါဆိုရင်ရေတော်တော်လေးကိုစီဝင်နေပါတယ်ကမွန်နဲ့ဈေးတွေကိုလည်းရေစီတယ်ဒီမဲ့အော်အခုကတော့ညောင်မင်းသားတရားစက်ဘက်ကဆက်သွားလို့မရလို့ပြန်လာတာပါတန်ပိတ်မှာအခုဆက်လေးလေးပေါ်တော့ဒါတရားအရှိူကဲစေးကြီးတွားတာပိုတဲ့ဇက်လေးလေးလည်းတွေ့ရပါတယ်ကဲစေးကြီးလုံနေတဲ့ဇက်လေးတွေလည်းတွေ့ရပါတယ်ခင်ဗျာရောင်းနေရာကတော့ဒီပြုနာရဲ့85တထားနောက်ရောင်းနေရာဖြစ်ပါတယ်ခင်ဗျာ85တထားမင်းညကျွန်တော်တို့ရိုက်ခဲတော့ကလေဒီလောက်ပဲခင်ဗျာနည်းနည်းတော့အဲမကြောက်အဲပပပဲပေါ့နော်နည်းနည်း6လက်မှတော့ပဲတက်တယ်ဆိုရင်ဒီတစ်ခုမှရှိရပါဘူးဆိုတော့မင်းညကျဟိုကပိုက်လေးကအရင်လေးကပေါ်သေးအခုအရင်လေးကမပေါ်တော့ဆိုတော့နော်ဒါနဲ့6လမှာတော့ပဲတက်တယ်ညထက်တော့ဒါအကြီးတော့မတက်လာဘူးအခု85တရားရဲ့အခြေအနေကပါ